လှသမားမဟုတ်တဲ့ဘဝသမားလေးပါခဏပဲနားမယ်ဆိုတာသိပါတယ်ချစ်ချင်းမြတ်တာဟာဘလောက်ပဲစစ်စစ်ဝင်နဲ့ရှင်လာရင်ချစ်တာလည်းပြစ်ခွာမယ်မြတ်တာလေးလက်ဟာမှာပဲလေအနစ်နာခံပြီးချစ်ပါတယ်လို့ပဲပြောချင်ပါတယ်ဗျာတကယ်ချစ်တိုင်းတော့ပေါင်းမရှိရင်ကဘာပေါ်မှာအလွန်မရှိနိုင်ဘူးအချစ်လေးရဲ့အတိုင်းကြောင့်တရားကသူမချစ်ရဘူးတဲ့သူနဲ့ရောက်မချစ်တဲ့ဘူးတဲ့မမကိုချစ်ခဲ့ပြီးမှစားလဲမဝင်အိလိုလဲမပြောကျွန်တော်မှဒီခံစားရတယ်လေကျွန်တော်တဲကမေးလို့မရရင်မမကိုအမြဲတမ်းရရင်တကယ်မှမမရဲ့ချစ်မိသမျှမမညာလေ